Chila swado niku maunama baunu yiniha naset dong jim yao taman rimbe ye ingani pipare mesuro yao sriangu piat king kauni bi vazi nyin chan ya vazi lu sudan bilai bare niku maunama baunu yinipashuare ewingeli chandram yama takezugani tabiroji tesena bagu jwe tseram jin jangu chana ya bare chan ye bogo shin lugaga yinne chanje apshe babio nile suro ထို့သောတပည့်တော်ကြီးတဆက်နှစ်ပါးကိုရွေးချယ်ခြင်းကအစ္စရာအဲလ်လူမျိုးတဆက်နှစ်မျိုးကိုကိုးစားပြုပြီးရွေးချယ်နေတယ်လို့ပြောပြနေရလဲရောက်ပါတယ်တပည့်တော်ကြီးတဆက်နှစ်ပါးကိုရွေးချယ်လိုက်ခြင်းမှာအဓိကကြရဲအချက်၃ချက်ကိုတွေးရှိရပါတယ်ပထမတစ်ချက်ကတော့မိမိနဲ့အတူရှိနေစေဖို့ရန်အတွက်ဖြစ်ပါတယ်ဘလို့သူရှိရမလဲဆိုတော့ခမည်းတော်ဘုရားထံသို့သွားတဲ့ဝိညာဉ်ရေးခရီးတစ်လျှောက်လုံးမှာ တခေစုနဲ့တူလက်တွဲလမ်းလျှောက်စေခြင်းမျိုးဖြစ်ပါတယ်ဖျားသခင်ရဲ့မှုတော်ကိုထမ်းဆောင်နေကြတဲ့ယဟန်ကိုရင်တီလာရှင်များဟာတခေစုနဲ့အမြဲအတူရှိနေရမှာဖြစ်ပါတယ်တခေစုနဲ့အတူမရှိပဲဖျားရဲ့အမှုတော်ကိုထမ်းဆောင်နိုင်မှာမဟုတ်ပါဘူးတခေစုနဲ့အတူမရှိခြင်းကစပြစ်ပင်စီကနေဖြတ်တောက်ကွဲကွာနေတဲ့စပြစ်အကိုင်းခက်လိုပါပဲတဖြည်းဖြည်းနဲ့ 6 ตัวตัวไหนตั้วပြီးတော့နောက်ဆုံးမှာတည်သွားမှာဖြစ်ပါတယ်ဒုတိယအချက်ကတော့တရားဟောရန်နဲ့ကုသရန်တွေ့ဖြစ်ပါတယ်တရားဟောခြင်းမှာဘုရားသခင်ရဲ့ကောင်းမြတ်ခြင်းကြောင့်ကိုတက်တေခံဟောပြောရမှာဖြစ်တယ်လို့ကုသခြင်းမှာလည်းအနာရောဂါများကုသခြင်းနဲ့နှက်ဆိုးနှင့်ထုတ်ပေးခြင်းများပါဝင်ပါတယ်ဟောပြောခြင်းဆိုတာကတူစေနောက်ကုသခြင်းဆိုတာကတူတူဆိုတဲ့အဓိပ္ပာယ်တက်ရောက်ပါတယ် ဒါကြောင့်သာသနာပြုခြင်းမှာ ရက်တီပြီးတော့မှအမားကိုစန့်ခြင်းရှုတ်ချမှုလဲလက်တွေ့လှုပ်ဆောင်မှုလိုအပ်လာပါတယ်နောက်ဆုံးတတိယအချက်ကတော့တပည့်တော်များကိုသူတို့ရဲ့လှုပ်ဆောင်စွမ်းရည်များကိုဖော်ညွှန်းသောနစ်နိမ်များပေးခြင်းလို့ဖြစ်ပါတယ်စီမွန်ကိုပေထရုလို့အမည်ပေးခြင်းမှာပေထရုဆိုတာကကြောက်လို့အဓိပ္ပာယ်ရပြီးတော့ထိုကြောက်ပေါ်မှာအသင်းတော်ကိုတီထောင်ရန်အတွက်ထိုသို့နစ်နိမ်ကိုပေးခဲ့ခြင်းဖြစ်ပါတယ်ယာကုပ်နဲ့
mekhochin ma le mojo ke tu aswan te swa amu ro than saung nai me ayi chin mya ko nyun su ni do nik nei ngu pe ke chin phit par le maitswe ro tin no chin no do ri le be si jo chin khan yu chin a phit nam yi tit ko sa tin ya shi lai ja ba le si jo chin khan yu lai de atwe khriyan su de nam me ko ya shi lai ja ba le da chang ni ko maung ma paung do ตีนุจุนุตุฤดิเลยเวสีโจจิขันอยู่จินอาภิยาชิเกตอคริยันสุเรอเดิบเวเนไก่ญีอองกองตอคริยันบาดาวินตุอุภิณายันเนตุมิมิขันอยู่ทาตอยะหนาอิภเวนัมมะรอไตอตุอยู่ไลจิเนไถนตวานะยองจูซายินลัวตอจีซุรอมะเสลตองขันตวาซาบาสู